ပြားပြင်းနေတဲ့မှာစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တို့တိုက်ပွဲတွေဖြစ်ပွားတာကြောင့်ထွက်ပြေးတိမ်းရှောင်ကြရတဲ့စစ်ပီးရှောင်တွေဟာစာဝတ်နေရေးခက်ခဲတွေနဲ့ကြုံတွေ့နေကြပါတယ်။တိုက်ပွဲတွင်နေအိမ်ဆုံးခွာလာရသူတွေဟာဒီမော့ဆူမြို့နယ်စင်တောင်ကျေးရွာအုပ်စုတွေကတောင်ရီမှာမူခရယာရီတဲတွေထိုးပြီးနေထိုင်နေကြပါတယ်။လမ်းမဆက်သွယ်ရေးခက်ခဲတာပြင်မိုးရသည်ရောက်လာတ
နှစ်ယောက်ပဲပါလာတယ်ကျမကလေးနှစ်ယောက်ပဲနိုင်တယ်ကားပေါ်လဲဒီကလေးနှစ်ယောက်ပဲတင်နိုင်တယ်ကြည့်စီပါတခုမပါမလားဒီနာမမောကလေးမောကလေးတင်ရဟာပဲ900အနေအမေဟာကိုယ်တိုင်လည်းမရှိဘူးညီကမွန်မဟာပဲ900ရနဆံကကြလဲအမတို့များ900ရဟာပေါ်တော့တကတဘူးနဘူးစလဲတဘူးနဘူးဆဲဘူးစလဲတဘူးချဲဘူးပေါ်တော့တင်ရပေးတလားရောယူရဲဒီမြငါရရဲ့ပေါ့ဒီမြမငါရရဲ့ကြာရှိတဲ့အမေဟာနည်းနည်းနဲ့ကတ်စားတယ်ကြာကြာကီလိုဆက်ဖြစ်မယ်ဆိုရင်ငါမဲလူလဲမရှိဘူးဆိုရင်ငါတည်မယ်လို့လဲဆိုရင်လေကလေးငါမလဲဆိုရင်တော့ပေါ့နော်တိုက်ပွဲအတွင်းမှာနေအိမ်မီးရှို့ဖျက်ဆီးခံရတာရှိသလိုဘာသာရေးစောင့်ဝင်တွေကိုလက်နက်ကြီးကြီးထိမှန်ခဲ့တာတွေလည်းရှိပါတယ်တချို့မိသားစုတွေဆိုရင်နေစရာစားစရာအဆင်ပြေနိုင်မှုလူစုခွဲပြီးခိုးလုံကြရပါတယ်ကျားပြည်နယ်ကတိုက်ပွဲတွေကြောင့်ရှမ်းပြည်တောင်ပိုင်းပအုပ်ကိုပိုင်အုပ်ချုပ်ခွင့်ရစီဆိုင်မြို့နယ်တဲ့အထိတိုက်ပွဲတင်းရှောင်လာသူတွေဟာလူဦးရေထောင်နဲ့ချီရှိနေပါတယ်ဒီမော့ဆိုးမြို့နယ်6မိုင်ဆန်းပြကျေးရွာမှာနေထိုင်ခဲ့တဲ့ဒေါ်ရောသာဟာကလေး9ယောက်ကိုခေါ်ပြီးစီဆိုင်မြို့နယ်ကိုထွက်ပြေးတင်းရှောင်လာရပါတယ်သူ့ရဲ့အမိဖြစ်သူဟာကျမ်းမာရေးမကောင်းလို့ဆေးရုံတက်ကူတာနေရတယ်လို့ခဲ့ဦးဖြစ်သူကိုလည်းစစ်ကောင်စီတပ်ဖွဲ့တွေကပြစ်တက်ခဲ့တယ်လို့ဆိုပါတယ်ว่านำเนี่ยรสชาติเอาประเทศชมมาแล้วยังไม่สมอันเนี่ยอะกูอ่ะดิเพมาคลิปเนี่ยรู้สิได้สักว่าเลยอ่ะแล้วไม่รู้อะไรหรอกอันเนี่ยที่เค้าปิดละแล้วคลิปเนี่ยดิเพมาแล้วนี่บ่ดิเพมาอุณหภูมิตัวโชปิ้งเนี่ยไปแล้วแล้วนะเออดิเพมาแล้วโซลโลมีไม่ยากอ่ะอยู่แต่มาวินิโลแล้วมีแล้วดิชูเอจะเลยวินิได้มีตาสุดแล้วก็วินิเลยအဲ့လိုရှိမှမိပါတယ်လေအကလို့ကိုရခဏ။ဟိုစီးမနှစ်ခေတ်ရခဲ့တရတော့ဒီတခါရတယ်။အဲ့ဒါကအမရှေပဲပြတ်နာတော့ရတယ်မှာ။အေးဦးရေးတရစားရတော့တနာပါတော့နော်။အမေめたするれちゃばいやまかおめいそれしよまべしれこのわねりやろとめたすねこのこえねやဆရာနာသိမ်းပြီးနောက်ပိုင်း KR ပြည်နယ်ထဲမှာမေလာကစတင်ပြီးတော့ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်ဖြစ်ပွားခဲ့တာပါတိုက်ပွဲကြောင့်နှစ်ဖက်ကြာဆုံးမှုရှိတယ်လို့ပဲစစ်ကောင်စီတပ်ဖွဲ့ကမြို့ရွာတွေတဲ့အထိလက်နက်ကြီးတွေနဲ့ပစ်ခတ်တာကြောင့်ဒေသခံပြည်သူများပြားလည်းသိဆုံးတင်ရရခဲ့ကြပါတယ်